ဒီကနေ့ကြားရောက်တဲ့66ကြိမ်မြောက်ပြည်သူဖက်စစ်တော်လှန်ရေးနေ့မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနားအဖစစ်ဆိုးရကိုတွေ့ဆုံဆွေးနွေးရေးလုပ်ဖို့ကြီးညာချက်ထုတ်ပြန်ပြီးထပ်မံဖိတ်ခေါ်လိုက်ပါတယ်ဆွေးနွေးဤတိုင်းတမင်ရဲ့အရေးကြီးတော့ထပ်မံတိုက်တွန်းလိုက်ပါပြီအာဏာပိုင်တို့အနေနဲ့မျိုးသားပြန်လည်တင်းမြဲရေးအတွက်နိုင်ငံရေးအဓိပ္ပာယ်ပြေဝသောတွေ့ဆုံဆွေးနွေးရေးနိုင်ငံရေးကျင်းသားအလုံးခရီးမရှိဘူးဆိုရင်စသည်နိုင်ငံရေးပအဝင်ရဲ့အခြေအနေကောင်းမြတ်ကိုခလိပြရတော်တော်လေးလိုအပ်ပါတယ်ထို့ပါ၍မျိုးသားဒီမိုကရေစီအဖွဲ့ချုပ်သည်တရားနာအလုံးညော်လေးတောက်တော်ဒီမိုကရေစီနှင့်လူ့ခွင့်များရရှိခံစားနိုင်ရေးအတွက်ဒီကောင်စုဘွားတရားနာလူမျိုးများအလုံးဤစီလုံးညီညွတ်သောဖောက်ခံမှုဖြင့်အစဉ်လိုက်ကျောင်းဆောင်ရွက်သွားမည်ဟုတတိထံပြုပါကြောင်းကြေညာလိုက်ပါမလာ29ရက်နေ့တနင်္ဂနွေနေ့ကြရောက်တဲ့ပြည်သူဖက်စစ်တော်လှန်ရေးနေ့အခမ်းအနားရွှေကုန်တိုင်းရုံးချုပ်မှာကျင်းပခဲ့ရာမှာလူအင်အား900ကျော်တက်ရောက်လာပါတယ်ဒီနေ့ကလည်းတော့ဒီကောင်တိုင်းရောက်ပါလိမ့်မယ်။ကျွန်တော်တို့ရှင်းပြီးတော့အခုရှင်းတော့အဲဒီမြေကြီးဆောရှင်းလာလေပဲနေကြတိပါ။အဲ့မှာပြည့်ရှင်လာများထူထောင်လာတဲ့ဆုံးနဲ့ငါပြခဲ့အားရရှိနိုင်ငံတရားဒီလူနဲ့ရှင်းမှန်းနဲ့ဆန္ဒနဲ့ပါလိမ့်ရတာလေ။အဲ့ဒါလေးကိုသင်္ကန်းသာကောင်းကောင်းယူပြီးလေဒီနေ့အဝိုက်ချုပ်ကဖိတ်ခေါ်ထားတယ်ကျေးဇူးရှိမှုတွေတကယ်ရောပါမှာတော့တကယ်ကျွန်တော်အားလုံးကဒီမြင့်ပြုတ်တော့တော့လေဒီလူပြအားလုံးအများစုတိုင်းနာဒီလူအများစုစိတ်ချမ်းသာပုံသာဖြစ်ကြအောင်လုပ်ကြပါစို့လို့ပြောရတဲ့ကိစ္စလို့ပြောဒီထဲမှာနိုင်ငံသားတန်ယုံတွေကတန်တမန်တွေဝါရင်နိုင်ငံရေးသမားကြီးတွေလူ့အခွင့်အရေးလှုပ်ရှားသူတွေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဝင်တွေတက်ရောက်လာကြပါတယ်ဒီလိုနီးပညာသစ်တွေကိုလက်ခံလိုက်တယ်ဆိုတော့နီးပညာတော်မှာရေးရလို့တောင်မှတွင်သွားတာဖြစ်ပါတယ်။အဲတော့ကျမတို့ဟာနိုင်ငံရေးအရာလူမှုရေးအရာအပြောင်းအလဲကြီးတွေလိုချင်တယ်ဆိုလို့ရှိရင်တော့ညှင်းဖို့ပြောလို့ဒီကျမတို့အများစုကနေပြောဒီလိုအပြောင်းအလဲတွေလိုတယ်ဆိုတာကိုလက်ခံရုံနဲ့မကဒီလိုအပြောင်းအလဲတွေဖြစ်ဖို့လုပ်ဖို့ဟာတာဝန်ရှိတယ်လုပ်ယူရမယ်ဆိုတာကိုလည်းအဲ့ဒီနောက်ပိုင်းဒေါက်တာဆန်းစုကြည်ကသတင်းတောက်တွေနဲ့တွေ့ဆုံခဲ့ပါတယ်။ဒီလိုတော့ကျမတို့လည်းဘူးတော့ optimistic ဖြစ်ပါတယ်။ optimistic ဖြစ်တယ်။ဘာလို့လဲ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 ။အလားတူတော်လန်ရင်းနေအခမ်းအနားဒီကိုတနင်္သာရီတိုင်းကော့တောင်းမြို့ဗိတ်မြို့တွေမှာလည်းပြုလုပ်ခဲ့ပါတယ်။အလားတူပဲတိုင်းနယ်ပြည်နယ်အသီးသီးမှာလည်းဒီမိုကရေစီလိုလားသူတွေကကျင်းပခဲ့ကြပါတယ်။တော်လန်ရင်းနေကိုတမတော်နေဆိုပြီးနာမည်ပြောင်းထားတဲ့နားအဖစစ်အစိုးရကတော့စီရေးပြအခမ်းအနားဒီနှစ်မှာမကျင်းပခဲ့ပါဘူးခင်ဗျာ။ကျွန်တော်မောင်တူးပါ